အားလုံးပဲမင်္ဂလာပါမြန် Creator နဲ့ပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ခုဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုမှာတော့ Binance ကအခုထပ်ပြီးတော့လာတဲ့ launch pool တစ်ခုနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ် Binance က launch pool ရှိရတဲ့တုန်းကမှကျွန်တော်တို့တွန်းဆိုတဲ့ Telegram ရဲ့ token ကို fan လို့ရခဲ့တယ်ပေါ့နော်ဒါပေမဲ့အခုနောက်ထပ် launch pool တစ်ခုထပ်လာပါတယ်ဒါပြောမှဆိုရင် launch pool နှစ်ခုတပြိုင်နက်တည်းလာတာပေါ့နော်ဆိုတော့အခုထပ်လာတဲ့ launch pool ကိုဘယ်လိုသွားရမလဲဆိုတော့ထုံးစံတိုင်းပဲကျွန်တော်တို့ More ကlaunch pool ဆိုတာလေးရှိပါတယ်ဒီထဲကိုသွားလိုက်ပါဒီနေရာကဆိုရင်တော့ Binance ရဲ့ token တွေကို launch လုပ်တဲ့ platform တစ်ခုဖြစ်ပါတယ်အခုနောက်ပိုင်းကတော့ဒါ launch pool ပဲနားနေတယ်ပေါ့နော်ဆိုတော့ launch pool မှာဆိုရင် token 2မျိုး fan လို့ရနေတယ်အဲ့ဒါက Twin ရဲ့အခုထပ်လာတဲ့ Dox ဖြစ်ပါတယ် Dox မှာဆိုရင်ကျွန်တော်တို့ FTUSD pool နဲ့ BNB pool ဆိုပြီးတော့ pool နှစ်ခုရှိတယ်အဲ့ဒီလိုပဲရှေ့တုန်းက fan ခဲ့တဲ့ Twin မှာဆိုရင်လည်း FTUSD နဲ့ BNB pool နဲ့နှစ်ခုရှိရပေါ့နော်လောလောဆယ်ကျွန်တော်တို့ဘယ်လို file ရမလဲဆိုတာမပြောခင်မှာဒီ Dox ရဲ့အကြောင်းလေးကိုနည်းနည်းလောက်သွားပြီးတော့ဖတ်ကြည့်အောင် Dox ကကျွန်တော်တို့ file ရမယ်ကာလက3ရက်ပဲရမှာဖြစ်ပါတယ်တွန်ထက်နောက်မှလာတယ်ဒါပေမဲ့တွန်ထက်အရင်တော့ဒါပြီးသွားမယ်ပေါ့နော်ဘာလို့လဲဆိုတော့3ရက်ပဲရတာဖြစ်ပါတယ်ဒီနေ့မနေ့6နာရီခွဲမှာစတယ်ဒါ26ရက်နေ့မှာဆိုရင်လည်းစပြီးတော့ list တော့မဲ့ token တစ်ခုပေါ့နော်Dox ကိုဘယ်လိုမျိုးဖတ်ရမလဲဆိုတာလေးမပြောခင်မှာ Dox ရဲ့အကြောင်းလေးကိုကျွန်တော်တို့အရင်သွားကြည့်ကြရအောင်ပါဆိုတော့ဒါကိုသွားကြည့်ဖို့ဆိုရင်ဒီ pool နှစ်ခုရဲ့ကြိုက်ရတစ်ခုကိုနှိပ်လိုက်ပေါ့နော်ဒါကျွန်တော်အရင်ဆုံးသွားကြည့်မှာဖြစ်တဲ့အတွက်နှစ်ခုရဲ့တစ်ခုကြိုက်တာကိုနှိပ်လိုက်နှိပ်ပြီးသွားပြီဆိုရင်တော့ Dox ကိုဖန်လို့ရတဲ့ page လေးတစ်ခုရောက်လာပြီဖြစ်ပါတယ်ဒီမှာဆိုရင် Dox ရဲ့ website ပါမဲ့ white paper ထုံးစံတိုင်းပဲပေါ့နော်ကျွန်တော်ကဘာလို့သွားဖတ်ပြမလဲဆိုတော့ Dox ရဲ့ research report ဆိုတာလေးကိုသွားပြီးတော့ကြည့်မယ်ဒီ Binance ကလုပ်ပေးတဲ့ research report တွေမှာဆိုရင် tokenomics တွေလည်းပါတယ်ဒီ project ကဘယ်လိုမျိုး project ဆိုတာတွေကိုလည်းပြည့်ပြည့်စုံစုံပြောပေးထားတယ်ပေါ့နော်ဆိုတော့ Dox ကတဲ့ Tomi coin တခုဖြစ်ပါတယ်ဒီ Tomo မှာပေါ့နော် Telegram ရဲ့ blockchain ဖြစ်တဲ့ဒီ open network ပေါ်မှာရှိတဲ့ Meme coin တခုဖြစ်ပါတယ်ဆိုတော့ Meme coin ဆိုတော့သိကြတယ်ကျွန်တော်တို့ supply ကတော့အများကြီးပဲလာလိမ့်မယ်ဆက်ပြီးတော့ကြည့်ရမယ်ဆိုရင် Telegram community ကနေပြီးတော့ဒါပေါက်ဖွားလာတဲ့ Tomi coin တခုဖြစ်တဲ့Dox မှာကထူးထူးခြားခြားရဲ့လို့အများကြီးမပါသေးဘူး။ဘာကြောင့်လဲဆိုတော့ဒါထုံးစံအတိုင်းပဲပေါ့နော်။ Meme coin တွေရဲ့ Nifty Meme coin တွေရဲ့ gacha အတိုင်းပဲဒါ user base တစ်ခုပေါ်ကနေပေါက်ဖွားလာတဲ့ Meme coin တစ်ခုဖြစ်ပါတယ်။သူဘာတွေလုံးမလဲဆိုတော့ဒီ blockchain ပေါ်မှာ tokenized sticker တွေထုတ်မယ်။ပြောမယ်ဆိုရင် Telegram sticker တွေကို NFT အထာမျိုးပြောင်းပြီးတော့လုံးမယ်လို့ပြောထားတယ်။ဒါပေမဲ့အခုထိကတော့ဘာမှမလာသေးဘူးပေါ့နော်။ဒါက Dox ကစပြီးတော့ထွက်လာတာကလည်းစိတ်ဝင်စားဖို့ကောင်းတယ်သူများတွေတက်ဖို့လို့អော်နေတဲ့အချိန်မှာ Dox ကဒီ mini app တစ်ခုအနေနဲ့ပဲထွက်လာရပေါ့နော်တက်ဖို့လို့တောင်ဆိုလို့မရပါဘူးဘာလို့လဲဆိုတော့ Dox မှာ tap လုပ်စရာနေရာမပါဘူးပေါ့နော် test တွေတော့လုပ်ခိုင်းတယ် text တွေလုပ်ပြီးသွားပြီဆိုရင် reward တစ်ခု point တစ်ခုပြန်ပေးတယ်ပြီးတော့ကို Telegram account ရဲ့တက်တန်းပေါ်ကိုမူတည်ပြီးတော့ Dox point ပေးသွားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီ Dox ကို Noro tap တဲ့လူမျိုးဒီ hamster မှာ tap နေတဲ့လူမျိုး tap လုပ်เสียမလို့ပေါ့နော်တခါတည်း Telegram ရဲ့တက်တန်းအလျောက် point တွေကိုခွဲပေးသွားတာဖြစ်တယ်ပြီးတော့သူလောက်ပိုင်းတဲ့ test တွေတော့ရှိတာပေါ့နော်ဒီ test တွေကတော့ပုံမှန်တိုင်းပဲကျွန်တော် follow လုပ်ပေးစင် follow လုပ်ပေးရဒါမျိုးနဲ့ point တွေပြန်ပေးသွားတာဖြစ်ပါတယ်အဲ့တော့ tap ball လို့ပြောရမှာဒါခက်တယ်ပေါ့နော် mini app တစ်ခုတာပဲသူထွက်လာခဲ့တာဖြစ်တယ်ရိုးလဲရိုးရှင်းခဲ့ပါတယ်အခုဆိုရင်တော့ဒါ exchange ကြီးတော်တော်များများမှာ list လုပ်တော့မယ်ပေါ့နော် Binance ပါမယ်တခြား exchange တွေပါမယ်ပေါ့နော်ဒါအကြီးဆုံး exchange မှာ list ခွင့်ရတယ်ဆိုတော့ Dox ရဲ့ community base ကဘယ်လောက်ထိကြီးလဲဆိုတာကိုခန့်မှန်းလို့ရပါတယ်အခုလောလောဆယ် August လ20ရက်နေ့အထိပေါ့နော် total supply ကတော့550 billion ဖြစ်ပါတယ်ဆိုတော့ supply ကတော့အများကြီးပဲပေါ့နော်လက်ရှိစပြီးတော့ exchange တွေမှာ list ပြီလို့ပြောလိုက်တဲ့အချိန်မှာရှိမဲ့ circulating supply ကတော့ total supply ရဲ့ 93.95% ဖြစ်ပါတယ်ဒါ Noro လည်းကျွန်တော်တို့တစ်ခါကြုံခဲ့ရပြီပေါ့နော် Noro မှာစ list တဲ့အချိန်မှာ supply အများကြီးနဲ့တစ်ခါလည်း list သွားခဲ့ပါတယ် token ရဲ့ name ကတော့ Dox ဖြစ်ပါတယ် token type ကတော့ Tongcheng ဖြစ်ပါတယ်ဒါ Tomo က Meme coin တစ်ခုဖြစ်ပါတယ်လက်ရှိအချိန်မှာ initial circulating supply ကတော့အပေါ်မှာပြောခဲ့တဲ့အတိုင်းပဲ 93.95 total supply ဖြစ်မှာပါစုစုပေါင်း total supply ရဲ့ 93% ကျော် 94% နီးပါးကစ list တဲ့အချိန်မှာ circulating supply အနေနဲ့ရှိနေမှာပါ
total supply ကတော့950 billion တိရှိမယ် Binance ရဲ့ launch pool မှာဘယ်လောက်ပမာဏဖမ်းလို့ရမလဲဆိုတော့400ခိုင်နှုန်းဖမ်းလို့ရမှာဖြစ်ပါတယ်စုစုပေါင်း total supply ရဲ့400ခိုင်နှုန်းကို Binance ရဲ့ launch pool မှာဖမ်းလို့ရမယ်သို့တော့ဒီ400ခိုင်နှုန်းလေးကမှပြန်ပြီးတော့ခွဲသေးတယ်ပေါ့နော် FTUSD pool အတွက်ပမာဏတစ်ခု BNB pool အတွက်ပမာဏတစ်ခုပြောရရင် BNB pool အတွက်85ရာခိုင်နှုန်းဖမ်းလို့ရတယ်ဒီ400ခိုင်နှုန်းလေးက85ရာခိုင်နှုန်းကို BNB pool နဲ့ဖမ်းလို့ရမယ်ကျန်တဲ့15ရာခိုင်နှုန်းကိုမှ stable coin ဖြစ်တဲ့ FTUSD နဲ့ဖမ်းလို့ရမှာဖြစ်ပါတယ်အဲ့တော့ BNB holder တွေအတွက်ကတော့အခွင့်အရေးပို့ပြီးတော့များတယ်ပေါ့နော်ဒါပေမဲ့ပြန်တွက်ကြည့်ရင်လည်း BNB နဲ့ hold တဲ့သူတွေများတာနဲ့အမျှခွဲဝေယူရတာဖြစ်လို့ပြန်ပြီးတော့နည်းသွားနိုင်သေးတယ်ပေါ့နော်အဲ့ဒီလိုလေးတော့ရှိပါတယ် Binance launch pool start တဲ့ date ကတော့ဒီနေ့ဖြစ်ပါတယ်ဒီနေ့မနက်6နာရီခွဲမှာကျွန်တော်တို့ launch pool စတယ်ဆိုတော့ဒါ token distribution ကိုလည်းခွဲပြထားတယ်ပေါ့နော်ဘယ်လိုမျိုးခွဲသွားလဲဆိုတော့ Binance ရဲ့ launch pool ကိုတဲ့400ခိုင်နှုန်းပေးတယ် community airdrop အနေနဲ့82.3ရာခိုင်နှုန်းသုံးသွားပါတယ် user တွေစီကို community စီကိုသွားတဲ့ပမာဏတော်တော်များတယ်ပေါ့နော်အဲ့တော့82.3ကတော့ကျွန်တော်တို့ user တွေ community member တွေစီမှာရှိနေမှာဖြစ်ပါတယ် liquidity ကတော့ 5.45% ရှိမယ် market တွေအတွက် 9.18% ချန်ထားမယ် advisor တွေအတွက်ကတော့ 3.27 ရှိမယ် theme ကတော့ 5.36 ပဲယူထားတာဖြစ်ပါတယ်ဒါကတော့ token allocation မှာပြီးတော့နောက်တစ်ခု token release schedule ကိုကြည့်မယ်ဆိုရင် community ကိုပေးထားတဲ့82.3ရာခိုင်နှုန်းကစပြီးတော့ list တဲ့အချိန်မှာ unlock ဖြစ်လာပါပြီအဲ့ဒီလိုပဲ liquidity အတွက်ကလည်းချက်ချင်း unlock ဖြစ်တာမယ် market တွေအတွက်ကလည်း unlock ဖြစ်တာမယ်တခုပဲ theme ပိုင်ဆိုင်တဲ့သူတို့အဖွဲ့ပိုင်ဆိုင်တဲ့ဟာကတော့ဖြည်းဖြည်းချင်းထုတ်သွားတဲ့အချိန်မှာဘယ်ချိန်မှာ unlock ဖြစ်မှာလဲဆိုတော့ကျွန်တော်တို့2025 August ကျမှ 100% လုံး unlock ဖြစ်မယ်ပေါ့နော်ဆိုတော့ဒါကတော့ token release schedule လေးဖြစ်ပါတယ် docs အကြောင်းလဲတော်တော်များများသိပြီဘယ်လိုမျိုး find ရမလဲဆိုတာကိုကျွန်တော်တို့ပြန်သွားကြည့်ကြရအောင်အဲ့ဒီအတွက်ကျွန်တော်တို့ farming page ကိုရောက်ပြီဆိုရင်ဒီမှာ pool နှစ်ခုရှိတယ် BNB pool နဲ့ FTUSD pool နဲ့နှစ်ခုရှိရပေါ့နော် BNB pool သမားတွေအတွက်ကခုနကပြောခဲ့တယ်85ရာခိုင်နှုန်းအထိရနိုင်တယ်85ရာခိုင်နှုန်းအထိရနိုင်တယ်ဆိုပေမဲ့ကျွန်တော်တို့တွေကဘာနဲ့ပြန်တွက်တာလဲဆိုတော့ BNB စုစုပေါင်း total lock လုပ်တဲ့ပမာဏနဲ့ပြန်တွက်တာဖြစ်ပါတယ်အဲ့တော့ total lock ပမာဏများလာရင်ရမယ် reward ကခွဲဝေယူရတာဖြစ်လို့နည်းသွားမယ်အဲ့ဒီလိုပဲ FTUSD မှာလည်းကျွန်တော်တို့ total FTUSD lock ရှိတယ်ဒီပမာဏအပေါ်မှာမူတည်ပြီးတော့15ရာခိုင်နှုန်းခွဲပေးတာဖြစ်ပါတယ်ဒါလေးကိုတော့သိထားဖို့လိုတယ် BNB pool ထဲမှာကျွန်တော်တို့ total lock ကအများနဲ့ပြောင်းနေတယ်ပေါ့နော်တချို့လာပြီးတော့မေးကြတယ် 1BNB ထည့်ထားရင်ဘယ်လောက်ပမာဏပြန်ရမှာလဲဆိုတာမျိုးပေါ့နော်ပုံသေးတွက်ထားလို့မရဘူးအားကြောင့်လဲဆိုတော့ဒီ BNB lock ပမာဏပြောင်းသွားရင်ကိုရတဲ့ reward ကအပြောင်းလဲဖြစ်လာမှာဖြစ်ပါတယ် lock လုပ်ထားတဲ့ BNB ကဒီနည်းလာတယ်ဆိုရင်ကိုရတဲ့ reward ကများလာမယ် lock လုပ်ထားတဲ့ BNB တွေတိုးလာတယ်ဆိုရင်ကိုရတဲ့ reward ကလည်းနည်းသွားမယ်ပေါ့နော်အားကြောင့်လဲဆိုတော့ BNB ပမာဏပေါ်ကိုခွဲဝေပေးတာဖြစ်ပါတယ်ဒါလေးတစ်ခုကိုသိထားဖို့လိုပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့အခု farming စမယ်ပေါ့နော်ဒီမှာကျွန်တော်ပထမအောင်ဆုံးအနေနဲ့ကတော့ FTUSD နဲ့ DOX ကိုစပြီးတော့ fan ပြမယ်ပေါ့နော် FTUSD ကျွန်တော်မှလောဆယ်ဒီထဲမှာ900ရှိတယ်အဲ့တော့ lock လုပ်မှဖြစ်တဲ့အတွက် lock ကိုနှိပ်ကို farming လုပ်မဲ့ပမာဏကိုဒီထဲမှာရှာပေါ့နော်အဲ့တော့900 farming လုပ်မဲ့ဆိုရင်900လို့ရပြီးတော့ရင်တော့ lock ဆိုတာလေးကိုနှိပ်လိုက်ဒါဆိုရင် FTUSD နဲ့ဒီ DOX တွေကိုစပြီးတော့ farming လုပ်နေပြီဖြစ်ပါတယ်အဲ့ဒါခု BNB pool အကြောင်းလေးကိုပြောပြပေးခြင်းနဲ့ဘာကြောင့် BNB အကြောင်းလုံးကိုကျွန်တော်ဒီဗီဒီယိုမှာတေချာလေးပြောပြပေးမှာလဲဆိုတော့ BNB ကဒီ launch pool ထဲမှာလာထည့်ထားလို့လည်းရတယ်မထည့်ထားခြင်းမင်းနဲ့ BNB ball တို့ဒီ lock state တို့ထဲမှာသွားထည့်ထားတယ်ဆိုရင်လည်းရတယ်ပေါ့နော်ဒါပေမဲ့အခုလောလောဆယ်ကကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲ launch pool ကနှစ်ခုလာနေတာပေါ့နော်အဲ့တော့ launch pool နှစ်ခုကိုကျွန်တော်ပြပေးမယ်ရှင်းပြပေးမယ်ပေါ့နော်တစ်ဖက်မှာကကျွန်တော်တို့တွင်ရှိမယ်ဒီဘက်မှာကတော့ DOX ရှိမယ်ဆိုတော့ DOX မှာကကျွန်တော်ဗာထည့်ထားလဲဆိုတော့ခုနက FTUSD ကျွန်တော်900ထည့်လိုက်တယ်တွင်မှာကကျွန်တော်ဘိုနေ့ကထည့်ထားတဲ့ FTUSD ကျွန်တော်တို့1000ရှိမယ်ပေါ့နော်နှစ်ခုကတီးခြား family လုပ်နေတာဖြစ်ပါတယ်တီးခြား family လုပ်နေရဆိုတာက
ဒီဘက်က900ကတွန်ထဲကိုသွားမပေါင်းတယ်လို့တွန်ထဲက1000ကလည်းဒီဘက်က dogs မှာလာပြီးတော့မပေါင်းဘူးပေါ့နော်သို့တော့ကျွန်တော်တို့ဒီ BNB နဲ့ fund တဲ့သူတွေရှိမယ်ပေါ့နော် BNB ကို lost state ထဲမှာထည့်ထားတာမျိုးရှိနိုင်တယ် BNB ကို lost state ထဲမှာထည့်ထားတယ်ဆိုရင်အဲ့ဒီ BNB ကနှစ်ခုလုံးကိုကျွန်တော်တို့ family လုပ်ပေးနေတာဖြစ်ပါတယ် lost state ဒါမှမဟုတ် BNB ဘောထဲမှာထည့်ထားတယ်ဆိုရင်သူက dogs ကိုလည်း fund တယ်နောက်တစ်ခုကတွန်ကိုလည်း fund တယ်ဒါပေမဲ့တစ်ခုသိထားရမှာကဘာလဲဆိုတော့ကျွန်တော်တို့က BNB တွေကို lock ဒါမှမဟုတ် flexible ထဲမှာထည့်ထားတယ်ဆိုရင်1 BNB ထည့်ထားလိုက်တယ် dogs ကိုလည်း1 BNB fund တယ်တွန်ကိုလည်း1 BNB fund တယ်ဆိုတာမျိုးမဟုတ်ပါဘူးအဲ့လိုမျိုး1 BNB ထည့်ထားလိုက်တဲ့ဆိုရင် dogs အတွက် 0.5 BNB fund ပြီးတော့တွန်အတွက် 0.5 BNB fund မှာဖြစ်ပါတယ်တဝက်စီ fund သွားမှာပေါ့နော်ငားလည်းမှုလွယ်တတ်တယ်ပေါ့နော်တခါလေးမှာဒီလိုမျိုး launch pool နှစ်ခုပြိုင်လာတယ်ဆိုတာကလည်းတော်တော်ကိုရှားပါတယ်ဒါကြုံတော့ကြုံခဲ့ပေါ့နော်အခုတစ်ခေါက်ကတော့ launch pool နှစ်ခုပြိုင်လာတာကိုကျွန်တော်တို့နှစ်ပိုင်းရှားတစ်ခုမှာပထမဆုံးပြန်ပြင်တွေ့ရတာပေါ့နော်အရင်တော့ဆိုရင်တော့ရှိခဲ့ဘူးလေအဲ့ဒီအချိန်တုန်းကလည်းဒါမျိုးတွေကျွန်တော်ပြောခဲ့ဘူးလိမ့်မယ်သို့တော့မမှတ်မိတော့ဘူးပေါ့နော်ကြာပြီဆိုတော့မေ့နေပြီအခုတစ်ခေါက်ကျွန်တော်ပြန်ကြည့်တဲ့အချိန်မှာ BNB ကိုတဝက်စီပြန်ပြီးတော့ fund ရမှာဖြစ်ပါတယ်အားလုံးသိချင်မဲ့ထင်လို့ဒီ video လေးထဲမှာမျှဝေပေးတာဖြစ်ပါတယ်အဲ့တော့သိထားပါပါနော်ကျွန်တော်တို့က lock state လောက်ထားတယ် BNB ဘောထဲမှာထည့်ထားတယ်ဆိုရင်ထည့်ထားတဲ့ပမာဏရဲ့တဝက်စီကို launch pool နှစ်ခုမှာအညီအမျှပန်းသွားမှာဖြစ်ပါတယ်အဲ့တော့ပြန်ပြီးတော့ပြောစရာရှိလာတယ် lock state ဘယ်လိုလုပ်မလဲ BNB ဘောထဲမှာဘယ်လိုမျိုးထည့်မလဲဆိုတာအဲ့ဒါလေးကိုလည်းကျွန်တော်ဆက်ပြီးတော့ပြောပြပေးမယ်ရှေ့တစ်ခေါက်ကျွန်တော် video လုပ်တုန်းကပေါ့နော်lock state ဘယ်လိုလုပ်ရမလဲ BNB နဲ့တေချာလုံးမပြသွားဘူးဆိုတာမျိုးတွေပြောသွားတာတွေ့ရတယ်တကယ်တော့ BNB နဲ့တေချာလုံးမပြသွားတာမဟုတ်ပါဘူး BNB ကဘာမှလုပ်ရမလို့ဘဲနဲ့ lock state အနေကိုထည့်ထားရုံနဲ့ရလို့မလို့ကျွန်တော်ကဒီတိုင်းပြောဝယ်ပြသွားတာပေါ့နော်ဒါပေမဲ့ lock state တောင်မလုပ်ဘူးတဲ့သူတွေ BNB ကိုဘော်ထဲမှာထည့်မထားဘူးတဲ့သူတွေပါနိုင်တယ်ဆိုတော့ကျွန်တော်ပြန်တွေးမိပြီးတော့အခုဒီဗီဒီယိုမှာ BNB ကိုဘော်ထဲကိုသွားထည့်မယ်ပေါ့နော်အဲ့တော့ဘယ်ထဲကိုသွားမှာလဲဆိုတော့ကျွန်တော်တို့ခုနကတော့ Moray က launch pool ကိုသွားတယ်ဒါပေမဲ့ဒီတစ်ခေါက် Moray က launch pool ကိုမသွားတော့ဘူးပေါ့နော်ဘယ်ကိုသွားမှာလဲဆိုတော့ N ကိုသွားမှာဖြစ်ပါတယ် N ဆိုတဲ့ tab လေးရှိတယ်ဒါလေးကိုနှိပ်လိုက် mobile phone သမားတွေဆိုရင်တော့ wallet ထဲကနေ B လေးကိုနည်းနည်းဆွဲလိုက်ရင် N ကိုရောက်တယ်ပေါ့နော်ဒါကတော့ကျွန်တော်တို့ N ရဲ့ page ကိုရောက်သွားတာပေါ့နော်ရောက်ပြီဆိုရင်တော့ simple N မှာပဲ overview ဆိုတာလေးကိုတစ်ချက်နှိပ်လိုက် simple N က overview ကိုနှိပ်ပြီးသွားပြီဆိုရင်တော့ဒီအောက်မှာ BNB လေးရှိတယ်BNB ကို lock လုပ်လို့ရတဲ့ duration ရွေးလို့ရတယ် flexible ဆိုတာကတော့ကိုကြိုက်တဲ့အချိန်မှာပြန်ထုတ်လို့ရတယ်ကိုပေးပြီးသားအတိုးတွေတဲ့ပြန်မနှုတ်ဘူးပေါ့နော်ဒါပေမဲ့နောက်မှာပါနေတဲ့15တို့30တို့60တို့90တို့ဆိုတာကကြတော့ lost state ဖြစ်ပါတယ် lost state ကကြတော့ကိုကဒါကို lock လုပ်ထားလိုက်တယ်ဆိုရင်ရက်30မပြည့်သေးဘဲနဲ့ပြန်ထုတ်လို့မရဘူးရက်90ထားတယ်ဆိုရင်ရက်90မပြည့်သေးဘဲနဲ့ပြန်ထုတ်လို့မရဘူးထုတ်ခဲ့ရဆိုရင်ကိုပေးထားတဲ့အတိုးတွေကိုသူကပြန်ပြီးတော့နှုတ်ယူသွားမှာဖြစ်ပါတယ် lost state မှာအဲ့တခုတော့ရှိရပေါ့နော်ဒါပေမဲ့ flexible မှာကတော့ကိုထည့်ထားတဲ့အတိုးတွေကိုပြန်နှုတ်တာမျိုးမရှိဘူးကိုမထည့်ချင်တော့ဘူးဆိုရင်မထည့်ချင်တဲ့အချိန်မှာချက်ချင်းပြန်ပြီးတော့ redeem လုပ်လိုက်လို့ရပါတယ်ဒီမှာလာပြီးတော့ကျွန်တော်တို့ subscribe ဆိုပြီးတော့လုပ်ပေးရမှာဖြစ်ပါတယ်ကို subscribe ချင်တဲ့ပမာဏကိုဒီထဲမှာလာထည့်ပေါ့နော် flexible ဒါဆိုရင် minimum အနေနဲ့ဘယ်လောက်ထည့်လို့ရလဲဆိုတော့ 0.002 BNB ထည့်လို့ရပါတယ်ဒီမှာလဲတွေ့ပြီပေါ့နော် minimum ဘယ်လောက်ထည့်ရမလဲလို့ပြောတဲ့သူတွေ lock state flexible ထားမယ်ဆိုရင် 0.002 အနည်းဆုံးထည့်ပေးရပါမယ်အဲ့တော့အကယ်၍ကျွန်တော်ဒီထဲမှာဘာထည့်လိုက်မလဲဆိုတော့ 0.1 ဆိုပြီးတော့ထည့်ကြည့်လိုက်မယ်ခုနက amount နှစ်ခုဘယ်လိုမျိုးပြောင်းသွားလဲဆိုတာကိုပြီးရင်ပြန်သွားကြည့်မယ်ပေါ့နော်အဲ့တော့ 0.1 ဆိုပြီးတော့ flexible မှာကျွန်တော်ထည့်လိုက်မယ် confirm ဆိုတာလေးကိုနှိပ်လိုက်မယ်ဒါဆိုရင် 0.1 BNB ထည့်တာအောင်မြင်သွားပါပြီ launch pool ကိုပြန်သွားမယ်ပေါ့နော် launch pool ကိုကျွန်တော်ပြန်ရောက်ပြီပေါ့နော် launch pool ကိုရောက်တဲ့အချိန်မှာ docs မှာဒီ lock position ကဘယ်လောက်ဖြစ်သွားလဲဆိုတော့ 0.33 ဖြစ်သွားတယ်အဲ့ဒီလိုပဲတွန်မှာလည်းဘယ်လောက်ဖြစ်သွားလဲ 0.33 ဖြစ်သွားတယ်ခုနကကျွန်တော်တို့ဘယ်လောက်ပဲရှိတာလဲဆိုတော့ 0.28 ပဲရှိတယ်အခု 0.33 ဖြစ်သွားပြီဘာကြောင့်လဲဆိုတော့ကျွန်တော်က BNB ကို flexible အနေနဲ့ 0.1 ထားခဲ့တယ်အဲ့တော့ 0.05 စီဒါနှစ်ဖက်မှာခွဲသွားတယ်ပေါ့နော်တစ်ဖက်မှာခွဲသွားတဲ့အတွက် 0.33 စီဖြစ်သွားတာဖြစ်ပါတယ်ဘယ်လိုမျိုးအလုပ်လုပ်တယ်ဘယ်လိုမျိုးခွဲတယ်ဘယ်လိုမျိုး family လုပ်ရမယ်ဆိုတာကိုလည်းပြည့်ပြည့်စုံစုံနားလည်ကြမယ်လို့ထင်ပါတယ်
ဒီဗီဒီယိုလေးကိုတော့ကျွန်တော်ဒီလောက်နဲ့ပဲရနာပြရစီပါနော်နောက်ထပ် launch pool တွေလည်းအများကြီးလာဖို့မျှော်လင့်ပါတယ် launch pool တွေလာတိုင်းမှာလည်းကျွန်တော်တို့ဗီဒီယိုလေးတွေတက်ဆက်ပေးသွားနိုင်အောင်ကြိုးစားသွားပါမယ်ခင်ဗျာအားလုံးပဲအဆုံးထိကြည့်ပေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြတာပေါ့နော်အားလုံးပဲ trade တိုင်းညက်ကြပါစေခင်ဗျာ